Hello, alumni Minglaba, MITDC, ကိုမန်နေဂျာနေပြီးတော့ကျိုးစလိုက်ပါတယ်ညီမတို့မနေ့စုံပေါ်ဖြစ်ပါတယ်ညီမနေပြောပါပြီတမတော့မနေ့စုံပေါ်ဖြစ်ပါတယ်အင်းဆက်ပြကြဆွဲအကြောင်းလေးကိုပြောပြပေးတမဖြစ်ပါတယ်ဒီအင်းဆက်ပြကြဆွဲဟာလေးမှာအင်းဆက်ဆိုတာတော့ဒီဘန်းထဲမှာရှိရဲအင်းဆက်ဆွဲဟာလေးကိုကိုပုံတွေပဲဆွဲရခါမယ်ဖြစ်ဖြစ်ဥမာရှင်းမှရှိရဲ့ပေါက်ကြဆွဲရခါမှာလေးညီမအင်းဆက်တွေကနေပြီးတော့ ပြုလုပ်မယ်ဆိုလို့ရှိရင်ကွာစာရေးတဲ့အထက်ယူလိုက်မယ်ကွန်ထရိုးအန်တာနဲ့စာရေးတဲ့ယူလိုက်မယ်ယူတော့ရှိရင်တော့ဒီစာရေးလေးကွာအလှယ်အလှယ်အလိုက်ကိုစာရေးလေးကွာအလှယ်အလိုက်လေးကိုဒေါင်းလိုက်ပြုလုပ်မယ်ဆိုလို့ရှိရင်တော့ page လုံးပြောရခါကြမှာ shape ဆိုရနေရာလေးမှာ shape ဆိုရနေရာလေးမှာကိုကဟိုစပုံစံလေးဆွဲလိုက်မယ်အဝိုင်းလေးရတင်လဲဆိုလို့ရှိရင်တော့keyboard ကွာ shape ကိုနှိပ်ထားပေးပါနောက်ကလေးထောက်ပြီးတော့လဲ format shape ဆိုရနေရာလေးမှာလဲ color လေးထည့်ပြလို့ရတယ်ဝဲကလေးထောက်လိုက်ထောက်လိုက်ပြီးဆိုလို့ရှိရင် ဖေးဆွဲနေရာလေးမှာကာလာထည့်လို့ရရတယ်เนาะဒီမှာကာလာလေးထည့်ပြလို့ရတယ်အော့ဖ်လိုင်းဆွဲနေရာလေးမှာရောတိုင်းတက်တဲ့ကာလာကိုထည့်ပြလို့ရရဲဝိတ်ကကြတော့သူရဲဒီကောင်လို့ရေးလိုက်မယ်ရေးပြီးတော့ရှင်ဒီမှာကာဝဲကလေးထောက်ကာလာထည့်မယ်အော့ဖ်လိုင်းဆွဲနေရာလေးမှာကာလာထည့်ကြည့်လိုက်ပါကာလာထည့်ပြီးတော့ဖေးဆွဲနေရာလေးမှာလည်းကာလာထည့်လို့ရတယ်ဒီမှာကာလာထည့်လို့ရရပါတော့ ရက်ကလေးထောက်ပြီးတော့ဖေးဆွဲနေရာလေးမှာလည်းကာလာထည့်လို့ရပါတယ်။ဒီနေရာလေးမှာရှိရဲဇာကွက်လေးကရောကာလာထည့်ပြလို့ရတယ်။မျိုးစုံထည့်ပြလို့ရပါတယ်။ပြီးတော့ရှင်နောက်ထပ်တစ်ခုထပ်ဆွဲပြမယ်ဒီကောင်ကွန်ထရိုးဇက်လေးဆက်လက်မှဒလီလုပ်ပြီးလိုက် လုပ်ပြီးတော့ရှင်အင်းဆက်တွေကနေပြီးတော့နောက်ထပ်တစ်ခုထပ်ဆွဲပြမယ်အင်းဆက်တွေဝင်လိုက်မယ်အင်းဆက်တွေကနေပြီးတော့ကျယ်ဝေးပုံစံလေးကိုဆွဲလိုက်မယ်ရှစ်လေးကိုနှိပ်ထားပေးပါနှိပ်ပြီးတော့ရတယ်တပြိုင်တည်းဒီမှာ sorry ရှစ်အောင်လိုက်ဆုံးပြီးတော့လည်းဒီညာလေးကနေပြီးတော့လုပ်ပြလို့ရသလိုရှစ် FS ဆွဲနေညာလေးကလည်း 3D ပုံစံလေးမျိုးလုပ်ပြလို့ရပါတယ် 3D ကလေးထောင်းမှာကာလာထည့်မယ်။ဒါကြောင့် offline ဆိုရဲဘေးနားသားမြင်းကြောင်းလေးကိုကာလာထည့်ရမယ်ဖြစ်ပါတယ်။face ဆွဲနေရာမှာလည်းကာလာထည့်ပြလို့ရတယ်။ဒါကြောင့် style box ပေါ့။ကလေးထောက်ပြီးတော့ style box ကို follow ရသလိုဒီမှာ shape style ဆိုပြီးတော့လည်းညာလေးကနေပြီးတော့လည်း style ပုံစံလေးတွေမျိုးမျိုးပြောင်းပြောင်းပြီးလို့ရပါတယ်။နောက်ထပ်တစ်မျိုးထပ်ဆွဲကြည့်မယ်။ဒီကောင် select map delete လုပ်လိုက်ပါ။ insert လေးကိုပြန်ဝင် shape ဆွဲနေမှာပုံစံလေးမျိုးအများကြီးရှိပါတယ်ပုံစံလေးကိုတခုတခုယူပြီးတော့ဆွဲကြည့်လိုက်ပါ color လေးလိုက်ထည့်ကြည့်မယ် insert shape ကိုနှိပ်မယ် တိမ်ပုံစံလေးလေးဆွဲလို့ရတယ်အဖက်လေးနည်းနည်းထည့်လိုက်ပါမယ်ရှေ့အဖက်ဆွဲနေရာလေးကနေပြီးတော့အဖက်လေးနည်းနည်းထည့်လိုက်မယ်နောက်ထပ်တစ်မျိုးထပ်ဆွဲကြည့်မယ် ကလာဝအနီအောင်လေးထည့်ပေးလိုက်ပါမယ်ဒါကြောင့် shape outline ဆိုရတဲ့အတွက်ဒီအပေါ်ရင် another stroke ကတဲ့ပုံစံမျိုးလေးပဲ shape outline လေးကဝင်သွားဖြစ်ပါတယ်ဒါကြလို့ဒီတစ်ခုလုံးကိုကလာထည့်ကျင်နေဆိုလို့ရှိရင်တော့ဒီမှာ right click ထောက်ပြီးတော့ face ဆိုရတဲ့နေရာထည့်လို့ရသလို shape face ဆိုရတဲ့နေရာလေးကလာအနီအောင်လေးထည့်ပေးလို့ရပါတယ်နောက်တစ်ခုအနေနဲ့ကတော့ insert ထဲကနေပြီးတော့ picture ဆိုပြီးတော့ပုံသွားယူရပါတော့ဒီကောင်ကိုပုံသွားယူလိုက်မယ်ဆိုလို့ရှိရင်ကိုကဒီကောင်ကိုအဲဒါပုံသွားမှုယူခင်မှာဒီမှာဆွဲထားတဲ့ဟာလေးကို
Now test side data type by me control and turn it. Control and now test side data yala bisoro ma. Di desire lima kali lihat lagi mereka sali bolawi, bolawi solution ni ama insert dia win biar bicara soal ni lima pengurung tua itu me. Pengurung ya ama, tapi soal pengurung lima no, sudah sih no di pengurung lima, sudah sih di dalam lima insert supaya terbila ini lima pengurung lima ipono, tajau insert dia ni biar pengurung, nampak demi usi bade ye, lima insert dia biar lima win biar lima di pengurung. ในช่วงเวลาช่วงเวลาเช่นยามาอินเสิร์ตเรียนในแบบปงยุ้ยอาคาจามาปงเล็กแต่ในแบบยามเนี่ยฟอร์มแบบบอสลีจ้าลายฟอร์มแบบบอสมากกว่าปงโอ้เจนเดอร์ในปงเดียร์มีท่าเปลี่ยนเลยที่ฟอร์มแบบมากกว่าปงโอ้เจนเดอร์ในปงเดียร์มีท่าเปลี่ยนเลยที่ปงเดียร์ลีท่าเปลี่ยนไหมแล้วทุกคนในนั้นจะเอาคอนโทรลแอนด์ดันในนั้นท่าสายเรียดให้อยู่ไหมวิดาวเช่เอ้ยตีอยู่ในเดียร์สายแบบมากกว่าสายลีจ้าลายไหมท่าวิดาวเรามาอินเสิร์ตเดอร์เปลี่ยนเ
ไปเลยสวยสิเอ๊ะเดี๋ยวนี้มาก็ต้องคุยดีๆไล่ไปเอาไปไล่ไป Actually, in Halai Bata, we are my former chase where Halim Nabil I may. Actually, tell former chase when Yali Bola Bare, Bola Solution, Yama, Fay, Nabilai, Nabiorama, Solid Fay, No Fay, Gradient Fay, we are Pongali, Pajala, Yamajara, Patan Fay, Nabilai May, Patan Fay Ma. โฟกัสสู่กาลาเอาแท้ลุยได้ดิมาโฟกัสกาลามากาไปกาลาแท้จินได้ดิมากูใจได้กาลาเอาแท้ไปลุยได้บาดิโฟกัสกาลามาย่อกูใจนี่ได้กาลาเอาแท้ไปลุยได้วิริยะเฟลลงจิไล่มั้ยมากาลาบอสลิมากาลาแท้ไปลุยได้ถ้าเจ้าวิริยะเนี่ยกาลาแท้ ครีเอทมุโลจิวนาเทกูซอลิฟินาแท้จิบาเมงเนนี่แท้จิไล่เมทรานสเลชั่นอยู่ดิมาเนเจนดิลงไปไล่ปาแล้วบิดาชินเนาะปิจาออทริชาเฟซเวเนี่ยลิมาปิจาแท้ลุยได้ ปงแท้ลุยได้บ่เนาะดีปงแท้ลิมาเว้ยปงวินตัวมาဖြစ်ပါတယ်ဒီကောင်ကိုပုံแท้จิแม้แท้จิမယ်ဆိုလို့ရှိရင် แล้วตะกูเสร็จถ้าลงไปบ่แม้คอนโทรลอันดาเนี่ยสายด้วยอยู่ไล่ปาสายเลือดติดด้วยยัดไล่ไปสวยดีซะมากาซาลิฉะไล่แม้ฉะไปแล้วရှင်อิเซตเดียวเปลี่ยนเวเว้ยไปแล้วရှင်เชปเทมาปုံเสร็จนี้ตะคู่ถ่ายอยู่ไปบ่แม้เต้บ่ปုံเสร็จนี้อยู่ไล่แม้ ဒီကောင်လည်းအခုနလိုမျိုးပဲ weekly tag format shape ဒီ format shape လေးကိုပိတ်ထားလိုက်မယ်ပိတ်ပြီးတော့ဒီမှာပျောက်နေရေပေါ့နော် format shape လေးကမပျောက်ဘူးဆိုလို့ရှိရင် weekly tag ပြီးတော့ sorry
ဒီမှာအင်းဆက်ပင်ကြားထည့်တဲ့နည်းလေးကိုအင်းဆက်လေးကိုလည်းကောင်းကောင်းသုံးသပ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကျွန်တော်တက်တဲ့ဆိုလို့ရှိရင်တော့ like and subscribe လုပ်ထားပြီးပါအောင်เนาะကြီးကြီးပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်